ပြောကြာပါလဲဆိုတော့နည်းနည်းကျွန်တော်မြင်တာလေးတွေပြန်ပြီးတော့ပြောပြချင်เนาะတို့အတ္တတွေခြေနေရင်ကျွန်တော်တို့အတ္တတွေခြေနေအတ္တတွေခြေနေကြားတယ်เนาะပြီးတော့ထိရောက်ဆုံးရှုံးမှုလည်းများနိုင်ဟုတ်လားပြီးတော့တစုတစ်ဖွဲ့လည်းကောင်းနေလို့လည်းဒီအာနာရှင်ရောတော်လာနိုင်မှာမဟုတ်အားလုံးမင်္ဂလာပါ Freedom of Myanmar Channel မှာကြိုဆိုလိုက်ပါတယ်နေ့စဉ်တရေထူတရင်ကောင်းတွေကိုတင်ဆက်ပေးမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ရဲ့ channel ကို subscribe လုပ်ထားဖို့တောင်းဆိုပါစေ။နိုင်ငံရေးဆွေးနွေးသုံးသပ်ချက်တွေကိုဝင်ရောက်ကြည့်ရှုပြီးလေးလာဝေဖန်တောင်းတကြပါအောင်ခင်ဗျာ။အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်။နော်။ဥမာတိမင်းနဲ့မှာပေါ့။တိမင်းနဲ့မှာတယောက်တည်းလက်နက်တွေအများကြီးရှိနေကြတော့အာနာရှင်ကိုကျွန်တော်တယောက်တည်းမနိုင်ဘူး။တော်လည်းနိုင်မှာမဟုတ်ဟုတ်လားအဲ့လိုပဲဥမာပေါ့နော်ကျွန်တော်တို့အဲအများစုဆိုရင်ကျွန်တော်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့လက်နက်ကြီးဘိုင်းဆိုရင်ကိုယ်တိုင်ထုတ်တဲ့လက်နက်တွေပဲကျွန်တော်တို့သုံးဟုတ်လားအဲဒါမဲ့အခုကိုယ့်စခန်းကလက်နက်ထုတ်တဲ့စခန်းမို့လို့လက်နက်တွေအများကြီးရှိတယ်နော်ဟိုလက်လုပ်တွေပေါ့နော်အများကြီးရှိတယ်အဲတခြားစခန်းမှာကရဲဘော်တွေအများကြီးရှိတယ်ဟုတ်လားဒါတော့ကျွန်တော်တို့ကအတ္တကြီးပြီးတော့ကျွန်တော်ကိုယ်တိုင်အတ္တကြီးပြီးတော့မပေးဘူးပေါ့နော်ကိုစခန်းမှာကိုထားမယ်ပေါ့အဲ့လိုဆိုရင်တော်လိုင်းအောင်မလားမအောင်ဘူးเนาะကျွန်တော်တို့လုပ်နေတာဘာအတွက်လဲတော်လိုင်းရဲ့အတွက်ပဲဟုတ်လားခုဖြစ်နေတဲ့မြန်မာပြည်ချင်းတို့ကျွန်တော်သိသလားပေါ့เนาะကျွန်တော်ကလေးတယောက်ပါဘာမှလည်းမဟုတ်ပါဘူးเนาะဒါကတော့ဟိုအကျိုးရှိမှထင်လို့လည်းကျွန်တော်ပြောပြတာပါဟုတ်လားစကားလည်းအများကြီးမပြောတတ်ပါเนาะအဲ့တော့ပြောချင်တာကဥမာအဖွဲ့၃ဖွဲ့ရှိတယ်ဆိုရင်တောင်မှပဲအဖွဲ့၃ဖွဲ့လုံးလက်နဲ့ရှိနေမှာကျွန်တော်တို့ကအဲတစ်ဖွဲ့ကိုရန်သူကဝင်လာရင်ကျွန်တော်တို့နောက်နှစ်ဖွဲ့ကပြန်ပြီးတော့အဲစစ်ကူပေးလို့ရမယ်ဟာကာဘာပေးလို့ရမယ်နော်ပြီးရင်အဲကုညီပေးလို့ရမယ်ပေါ့အဲဥပမာ3ဖွဲ့ရှိ3ဖွဲ့မှာဒီတစ်ဖွဲ့ကလက်နက်အင်အားတောင်းပြီးတော့နော်လက်နက်တွေအများကြီးရှိပြီးတော့တန်တဲ့နှစ်ဖွဲ့ကမရှိဘူးဆိုရင်ဒီတစ်ဖွဲ့ကိုရန်သူကဝိုင်းလိုက်ပါပြီလေတန်တဲ့နှစ်ဖွဲ့ကမရှိဘူးလေမရှိတော့ဘယ်လိုကုညီပေးမလဲဟာလားနော်ဘယ်လိုကာပေးမလဲအဲ့တော့ဘာဖြစ်လဲကျွန်တော်3ဖွဲ့လုံးလက်နက်အများကြီးရှိတဲ့ဖွဲ့ကလည်းကျွန်တော်တို့ဆုံးရှုံးမှုရှိလက်နက်မရှိတဲ့ဖွဲ့ကလည်းမကူညီပေးနိုင်တဲ့အတွက်ကိုဝမ်းနည်းမှုရှိအဲ့ဒါမျိုးကိုကျွန်တော်တို့မြင်ရမယ်ဟုတ်လားအဲတယောက်တည်းနဲ့ကျွန်တော်အတ္တကြီးလို့မရအောင်ကျွန်တော်ဆိုရင်ကျွန်တော်တယောက်တည်းအတ္တကြီးလို့မရအောင်ကျွန်တော်မှလက်နက်တွေအများကြီးရှိတယ်ဆိုပြီးအတ္တကြီးလို့မရအောင်ဝယ်တဲ့လက်နက်မဟုတ်ပါဘူးကိုယ့်ကိုထုတ်တဲ့လက်နက်ပါနော်အဲ့လိုပေါ့အဲ့လိုမျိုးအတ္တကြီးတယ်ဆိုလို့ရှိရင်ဥပမာကျွန်တော်စကန်တစ်ခုခုဖြစ်တယ်ပေါ့နော်ကျွန်တော်စကန်ကိုရန်သူကဝိုင်းလိုက်တယ်ပဲထားရန်သူကကျွန်တော်စကန်ကိုဝင်မယ်ပဲထားအဲကျွန်တော်မှရှိတဲ့လက်နက်တချို့ကိုကျွန်တော်ကဘေးမှာလက်နက်မပြည့်စုံသေးတဲ့ပေါ့နော်လက်နက်အင်ကနဲတဲ့အဲစခန်းတွေကိုကျွန်တော်ကမဖြတ်နိုင်ဘူးမပေးထားဘူးမကူညီထားဘူးဟုတ်လားအဲငါလက်နက်ငါပဲကင်ထားမယ်ဆိုတဲ့အတွင်းနဲ့နေမယ်ဆိုရင်ကျွန်တော်စခန်းကိုဝင်တဲ့အချိန်မှာအဲ့ဒီစခန်းကြီးကလာပြီးတော့ကူညီနိုင်မလားမကူညီနိုင်ဘူးလေဟုတ်လားနော်ပြည်သူတွေကလည်းအဲ့ဒါမြင်ရဥပမာစခန်းတစ်ခုကိုတိုက်လို့နောက်စခန်းတစ်ခုကမကူညီရကောင်းလားဆိုပြီးတော့အဲပြောလို့လည်းမရဘူးဟုတ်လားအဲ့ချင်းနေမတူဘူးလေအဲ့တော့မှလက်နက်အများကြီးရှိပြီးတော့အဲ့မှာတခြားစကတ်ပေါ့နော်အဲ့လိုမျိုးဒုက္ခရောက်တဲ့အချိန်မှာကျွန်တော်စစ်ကူမပေးဘူးဆိုရင်ဒါကပြောလို့ရတယ်အခုမြန်မာပြည်မှာအဲ့လိုချင်းကြီးပြဿနာကြီးဖြစ်နေတာအဲ့ level မညီတာပေါ့နော်မညီဘူးစကန်းတစ်ခုကလက်နက်တွေညားရင်ညားနေမယ်နောက်စကန်းတစ်ခုကျတော့အဲတနက်မောင်းမြန်အောင်တလက်မမရှိတဲ့စကန်းတွေရှိကောင်းရှိနော်အဲ့ဒါမျိုးကိုမြင်အောင်ကြည့်ရမယ်ပြီးတော့တော်လိုင်းသမားတိုင်းကဘာကိုတွေးရမလဲဆိုတော့ကျွန်တော်တို့တော်လိုင်းရေးပြီးဖို့အတွက်ကိုပဲကျွန်တော်တို့ကတွေးရမယ်တော်လိုင်းမြန်မြန်ပြီးဖို့မြန်မြန်ပြီးအဲဒီရန်သူဘက်မှာဆိုလို့ရှိရင်အာသာကြတခုရှိတယ်အဲ့ဒါကသူတို့ကလက်နက်နဲ့ပတ်သက်ပြီးတော့ပူစရာမလိုဘူးပြဿနာမရှိဘူးဟုတ်လားနော်သူတို့ကကြောက်နေတယ်နော်သူတို့ကြောက်နေလို့ဒါဒီသူတို့ပြဿနာကြီးရှိတယ်ကျွန်တော်တို့ဘက်ကမကြောက်ဘူးဒါပေမဲ့လက်နက်ပြဿနာကြီးရှိတယ်ကြည်ပါလေဗျဟုတ်လက်နက်ပြဿနာရှိတယ်အဲ့ဒါကကျွန်တော်တို့ရဲ့အာနာကြတခုပဲနော်လက်နက်ဆိုလဲကျွန်တော်တို့ကလက်နက်ပိုင်ဆိုင်မှုအဲဘယ်ဖွဲ့ရတော့တောင်းနေဘယ်ဖွဲ့ရတော့မတောင်းဘူးကျွန်တော်ထင်တာတခုပဲရှိလက်နက်ပိုင်ဆိုင်မှုဆိုတာကျွန်တော်တော်လိုင်းရေးအဖွဲ့တိုင်းလက်နက်ကအတူတူပဲပိုင်လိုအပ်ရင်ပေါ့နော်လိုအပ်ရင်ကျွန်တော်တို့အတူတူညသုံးရမှာပဲအဲ့လိုပဲကျွန်တော်တွေးဟုတ်လားငါဖွဲ့ရောလက်နဲ့များတယ်အဲသူတို့ဖွဲ့ရောလက်နဲ့မရှိဘူးဆိုရင်ကျွန်တော်တို့ပြန်ရမယ့်အဲလူတွေမဟုတ်ဘူးကျွန်တော်တို့ကအသိဉာဏ်ရှိရလက်နဲ့လာပြီးတော့အဝယ်စုပြိုင်နေတာမဟုတ်ဘူးကျွန်တော်တို့ဆိုလဲလက်နဲ့ထုတ်ပြီးတော့ကျွန်တော်တို့ငါးစီမှာလက်နဲ့ဘလောက်ရှိရဆိုရင်ကျွန်တော်တို့ပြိုင်နေတာမဟုတ်ဘူးကျွန်တော်တို့ဒီအာနာရှင်ကိုကျွန်တော်တို့ကြာဆုံးအောင်ဘလို့နီးလန်းနဲ့ကျွန်တော်တို့လုံနိုင်မလဲဆိုတဲ့ဟာကိုတယောက်ချင်းစီရအစွမ်းစားနဲ့ကျွန်တော်တို့ကပူပေါင်းပြီးတော့အဲတော်လန်နေတာလေ
အဲ့ဒါကိုတီးဖို့လိုတယ်အဲ့ဒါကိုမသိရင်ပြီးတော့အတ္တတွေဆွဲနေတယ်ဟာလားနော်ကိုကိုဘွဲလည်းနဲ့ရရှိရေးကိုဘွဲအင်အားတောင်းရေးကိုဘွဲဘန္နာငွေကျွယ်ဝရေးပေါ့နော်အဲ့ဒါကြီးပဲတွေးနေကျွန်တော်တို့အဲတေးကြတယ်ဘယ်ဘွဲပဲဖြစ်ဖြစ်ကျွန်တော်ထင်ပါတယ်အဲဘယ်ဘွဲပဲဖြစ်ဖြစ်ပေါ့နော်အဲ့တဖွဲတွေကအင်အားရှိပြီစစ်ကောင်စီကရန်သူကအဲ့တဖွဲတွေကိုဖိနေကျင်းသေးပေါက်ရှုံးမှာပဲဒါကကျွန်တော်အဲကျွန်တော်သိသားပေါ့နော်ကျွန်တော်ညံမီတော့ပြောတာနော်ကျင်းသေးပေါက်ရှုံးမှာပဲအဖွဲတိုင်းအင်အားစုတိုင်းကလက်နက်ရှိနေမှာတဖွဲနဲ့တဖွဲအဲ့လိုချိတ်ဆက်ပြီးတော့လုပ်နေမှာအဲကျွန်တော်တို့ကအနိုင်ဥပမာဗျာအဲဟိုဘက်နေမြေတစ်ခုပေါ့နေမြေတစ်ခုမှာစစ်ကောင်စီကအင်အားနဲ့ဟိုစစ်တောင်းထိုးနေဟုတ်လားအဲ့အချိန်မှာဟိုဘက်မှာခံနေရတဲ့တပ်စခန်းတစ်ခုကိုကျွန်တော်တို့ကွန်တက်မရှိဘူးဟုတ်လားနော်အဲချင်းရောက်ကွန်တက်မရှိဘူးကျွန်တော်တို့ဒီဘုတ်မလွတ်ဘူးပေါ့နော်မလွတ်ဘူးဘလူးမမပြောဘူးဆိုရင်အဲ့စခန်းဘလို့ဖြစ်မယ်တဖွဲလည်းပြီးခံရမယ်နော်အဲ့ဒါတွေလိုအပ်တယ်ဒီမှာကျွန်တော်တို့ကိုကူညီပေးဖို့ဒီမှာချိတ်ဆက်မှုတွေအများကြီးလိုအပ်တယ်ဟုတ်လားတယောက်တည်းတဖွဲတည်းတစုတည်းအသွားလို့မရနော်ဘာလို့လဲနိုင်ငံနဲ့ခြေပြီးတော့တော်လိုင်းလုံနေတာလေကျွန်တော်တို့ရန်ကုန်ပဲလုံနေတာမဟုတ်ဘူးမန္တလေးပဲလုံနေတာမဟုတ်ဘူးနော်မန္တလေးကလည်းမန္တလေးလျောက်သူကသူဇာန်ရှိတော့လုတ်တယ်ရန်ကရန်ကုန်လုတ်တယ်နော်အဲ့ဒါကိုတီးဖို့လို့တယ်အငါကတော့ဘာကောင်ပေါ့တီတူလူလာငါ့ကိုတိန်ပေါင်းနှစ်သိန်း6000လောက်ရှိရပေါ့အဲ့လိုပဲပြောလိုက်မှာနော်တိန်ပေါင်းနှစ်သိန်း6000လောက်ရှိငါကဘာကောင်ပေါ့အဲ့လိုမရတော်လိုင်းမှာအဲ့လိုဒီငွေအင်အားလောက်နဲ့လက်မထောင်လို့မရတော်လိုင်းမှာလက်မထောင်လို့ရတာတစ်ခုပဲရှိနော်ကျွန်တော်အကိုကြီးတွေဆိုပြောတယ်ပန်းဝင်မှုတိကမေးတော်လိုင်းမှာလည်းလည်းဘလောက်ပိုင်ခဲ့ပိုင်ခဲ့ဘလောက်ပဲပတ်စံရှိခဲ့ရှိခဲ့ဒါကပြည်သူလူသားတဲ့ငွေတွေပဲဒါအလကားပဲအဓိကကဘလို့လမ်းစဉ်နဲ့သွားပြီးတော့ဘလို့တိုက်ခဲ့ပြီးတော့ငါတို့ဘလို့စူးစမ်းခဲ့တယ်ဆိုတော့ကအဓိကပဲတော်လိုင်းပြီးရင်ကျွန်တော်ဘာလုပ်နော်ဟိုဟိုအရင်လိုပဲကျွန်တော်စီးပွားရေးလုပ်မလားဒါမှမဟုတ်ဘာလို့ဟိုပရိဒိတ်ရေးလုပ်မလားပေါ့နော်မနေ့ကတော့နေမြောက်အကိုတောင်ပြောပြတယ်ကျွန်တော်တို့တော်လိုင်းပြီးွားရင်ကျွန်တော်ရန်ကုန်တော့ကျွန်တော်ခဏပြန်ရမယ်တင်းတဲ့ချိန်ပေါ့နော်ကျွန်တော်ရန်ကုန်ကိုတင်းရင်ကျွန်တော်တို့ဝင်ရမယ်ကျွန်တော်တို့တပ်ဖွဲ့အနေနဲ့ဝင်ရမယ်ပြီးရင်တေချာတယ်ကျွန်တော်တို့ဒီဘက်ကိုပြန်လာနော်ကျွန်တော်နေမြအကူတယောက်နဲ့ပေါ့နော်ကျွန်တော်အထက်ကရာရှိလိုပဲပြောမှာနော်အဲ့လိုပဲပြောအကူတယောက်နဲ့ကျွန်တော်ပြောတော့အေးဟုတ်တယ်လာပြီးဘာလုပ်ရမလဲဆိုတော့ကျွန်တော်တို့ပြန်လဲထူထောင်နေလောက်ရမယ်ကျွန်တော်ရန်ကုန်ကိုသိမ်းမယ်အဲရန်ကုန်သိမ်းလို့မှကျွန်တော်မသိခဲ့ဘူးဆိုရင်ကျွန်တော်ရေပန်းကျရှင်းရှင်းလေးပဲကျွန်တော်ဒီဘက်ကိုပြန်လာမယ်ကြေးရွာလို့ကျွန်တော်လာမယ်ကျွန်တော်တို့မြို့ကလူတွေမသိတဲ့အဲအဲ့လိုမျိုးမီးမရလမ်းမရှိနော်ကျွန်တော်တို့ကိုယ်တိုင်ဆိုင်ကယ်နဲ့3ရက်လောက်တစ်ခါသွားပြီးကျွန်တော်3ရက်လောက်ဖြားနေနေရရှိကျွန်တော်လမ်းနေကောင်းအောင်လုပ်ပေးရမယ်ဟလာပြီးရင်ပြန်လဲထူထောင်လုပ်ပေးရမယ်သူတို့ရွာကိုကျွန်တော်တို့ပီရက်တွေရှိခဲ့တဲ့ရွာတိုင်းပေါ့ကိုတက်ဆန်တက်ဆန်ပီရက်တွေကတော့အကုန်လုံးပြီးကြမှာပဲเนาะတာဝန်ယူခြင်းတော့ရှိတာပေါ့အဲ့လိုမျိုးပြန်လဲထူထောင်ရေလုပ်ပေးရမယ်အာကျွန်တော်တို့အားနဲ့လုပ်ပေးရမယ်ကျွန်တော်တို့နားလို့မရသေးဘူးအဲ့လောက်ထိကိုကျွန်တော်တို့တွေးထားရမယ်အခုချိန်ခဏလေးအတွင်းမှာเนาะဟိုတော်လိုင်းရအောင်နေတာမဟုတ်ဘူးကိုယ့်စီမှာလက်တရာရှိလဲချိန်မရွေးရန်သူလက်ထဲကိုရောက်သွားနိုင်ဟလာကိုယ့်မှာတနက်လက်တရာရှိလဲအချိန်မရွေးရန်သူလက်ထဲကိုရောက်သွားနိုင်တဲ့ချိန်မှာဒီလက်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကကုန်မောက်နေစရာလည်းမလိုဘူးအဲ့ဒါ25 25ကလက်နက်ကိုကြိုက်တဲ့လို့ထုတ်လို့ရတယ်တော်လိုင်းပြီးရင်တော့မှပဲတနက်ပြန်သိမ်းနေပါတော့တနက်ပြန်သိမ်းနေ25ကောင်းနေရပညာသိမ်းလို့မရအောင်အဲ့ဒါဒါပေမဲ့ဒါကကုန်မောက်နေစရာမဟုတ်ဘူးဒါကပြည်သူပေးထားတဲ့အဲဒီတော်လိုင်းမှာပေါ့နော်တွတ်သူရလာတဲ့ဟာပဲကျွန်တော်ပိုင်တာလည်းမရှိဘူးဒါပြည်သူရဲ့ကျေးဇူးပဲဟုတ်လားနောက်တစ်ချိန်မှာလည်းဒီပညာကိုထုတ်သုံးပြီးတော့ကျွန်တော်ကဒီပြည်သူလည်းဟိုဟာဖြစ်မှာမဟုတ်ဘူးဝေးဝေးပဲအဲ့ဒါဝေးပဲနော်တွေးစရာတော့မလိုဘူးဟုတ်လားအနေဆုံးအဆင့်ဆိုပြည်သူဝယ်ပေးထားတဲ့ငွေနဲ့အဲ့လိုမျိုးလက်နက်တွေအဲ့လိုမျိုးဂုံမောက်နေစရာမလိုနော်ကျွန်တော်တို့ဘယ်လိုလုပ်မလဲဆန္ဒပြောသလိုပေါ့ကျွန်တော်တို့ညီညွတ်အောင်ပြီးတော့ညီညွတ်တယ်ဆိုတာထက်ကျွန်တော်တို့ညံ့ညတတဖြစ်အောင်လို့ညံ့ညတတဖြစ်တယ်ဆိုတာကျွန်တော်ကအားလုံးကိုအားငါ့မှာလက်တရာရှင်းရအကုန်လုံး3ဖွဲ့ဆို35လက်ခွဲပြီးပြောတာမဟုတ်ဘူးဆန္ဒပြောသလိုပေါ့စကန်းတစ်ခုကိုဥပမာကျွန်တော်စကန်းကိုလာသိမ်းခံရပြီဆိုရင်ဘေးမှာစကန်းနေရှိသူတို့စကန်းမှာလက်နက်မရှိရင်ကျွန်တော်စကန်းကိုဘယ်လိုလာကူညီမလဲအဲ့ဒါကိုခေါင်းထဲရင်ထက်ဟုတ်လားအဲ့ဒါကိုခေါင်းထဲရင်ထဲမှာရအဲ့အဲ့တော့ကျွန်တော်တို့ကကျွန်တော်မှရှင်းရင်ကျွန်တော်မျှပေးရမယ်နော်အဲ့တခြားစကန်းတွေကအဲ့လိုပဲအဲ့သူတို့မှပိုရှန်နေတယ်ရှိရဆိုရင်အပိုင်မပေးကြမလို့ငားထားပေါ့ငားထားအာတငယ်ချင်းကြီးဟဲ့လားနော်ဒီခေါင်းဆောင်ပိုင်းတငယ်ချင်းကြီးအာညီကြီးအကိုကြီးဟဲ့လားနော်ကျွန်တော်တို့စီမှာတော့ဒီဟာဥမာပေါ့နော်ကျွန်တော်စကန်းတွေပဲနိုင်ပြီးပြောရရင်ကျွန်တော်စကန်းတွေပိုတီးပေါ်ဆုံးပဲနော်အလက်20လောက်ရှိအဲ့တော့ဒီငါစကန်းမှာတော့ပိုတီးပိုတယ်မင်းတို့ယူထားလိုက်ယူထားမင်းတို့လည်းတိုက်နေမှာလည်းတိုက်အဲ့လိုမျိုးအဲ့လိုသွားဖို့လို့အဲ့လိုမသွားဘဲနဲ့ကျွန်တော်ထုတ်တဲ့တက်နဲ့ကျွန်တော်ထောင်ပြီးတော့ကျွန်တော်ဓာတ်ပုံလေးရိုက်ပြီးတော့ကျွန်တော် line ပေါ်တင်မယ်အာငါကွာဆိုပြီးတော့ကျွန်တော်လုံနေလို့မရအောင်အဲ့ဒါဆိုတော့ line မဟုတ်ဘူးကျွန်တော်တို့က line တုံးနေရဆိုတာကဒီကပြည်သူနာမည်ကြီးချင်လို့လည်းမဟုတ်နော်နာမည်ကြီးချင်လို့လည်းမဟုတ်ဘူးနံပါတ်1 line မတော့ရင်ကျွန်တော်တို့မှဝင်ဝင်မရှိဘူးကျွန်တော် line တုံးရတယ်နော် line မှာအလူခံရတယ်ထောက်ပတ်ငွေရှာရတယ်အဲ့လိုထောက်ပတ်ငွေရမှကျွန်တော်ကဒီအလုပ်တွေလုပ်နိုင်ဟုတ်လားအဲ့ကြောင့်ကျွန်တော် line ပေါ်တက်နေနော်ခုမှလာအဲ့လိုရှင်
လိုင်းမတက်စရာလည်းမလိုဘူးကျွန်တော်ဒီလိုပြောစရာလည်းမလိုဟုတ်လားเนาะဒါကတော့ဟိုတော်တိုင်းတိုင်းဝိုင်းလဲစဉ်းစားပေါ့နော်ကိုတက်ကျွန်တော်ထက်ဆိုအများကြီးတွေ့ကြုံရှိတဲ့လူတွေကြီးပါပဲเนาะခေါင်းဆောင်ပိုင်းရောရဲဘော်ပိုင်းရောအကုန်လုံးကကျွန်တော်ထက်တွေ့ကြုံရှိတယ်ကျွန်တော်ထက်လဲစကားပြောတတ်တဲ့လူတွေလည်းအများကြီးကျွန်တော်တွေ့ရပါတယ်လာเนาะကိုယ့်အကူစဉ်းစားเนาะရန်ကုန်မှာဆိုလဲရန်ကုန်ပေါ့ဥပမာကျွန်တော်တစ်ခုပေါ့ခေါင်းကြီးခေါင်းဆောင်ပိုင်းကပြောတယ်လက်နဲ့ထိန်းချုပ်မှုလက်နဲ့ထိန်းချုပ်မှုလို့ပြောတယ်ဟုတ်လားဥပမာအဖွဲတွေကိုကျွန်တော်ဆိုလက်နဲ့အပိုင်ပေးကျွန်တော်စခန်းထွက်တဲ့လက်နဲ့ဆိုရင်ကျွန်တော်လုံနိုင်တဲ့လက်နဲ့ပေါ်တဲ့လက်နဲ့ကျွန်တော်မှာပိုရှန်နေတယ်ကျွန်တော်အပိုင်ပေးယော့ငားတာမဟုတ်ဘူးယော့ယူထားလိုက်မင်းတို့တော့မင်းတို့တော့ယော့ယူအဲ့လိုမျိုးကျွန်တော်ကသွားတယ်သွားရဆိုဘာဖြစ်လဲဆိုတော့ကျွန်တော် error မရှိဘူးပေးတဲ့ချိန်တစ်ချိန်ပဲကျွန်တော်တို့ဂယူဆိုင်ရတယ်နော်အဂယူဆိုင်ရတယ်ဆိုတော့နောက်ပိုင်းကျသူ့လက်နဲ့သူ့အပိုင်ပဲလေအဲဒီကြားထဲမှာမဟိုတခုခုလွဲချော်လို့ဒီရန်သူကဖမ်းမိသွားရင်ဒါမှမဟုတ်မိသွားရင်ဒါမှပဲကျွန်တော်တို့အချင်းချင်းပြဿနာမရှိဘူးဟလာနော်ကိုယ့်ဖွဲ့ဒီဟိုမရိုက်ခတ်ဘူးပေါ့ဥမာကိုကလက်နက်တွေဥမာလက်30ပေါ့နော်30တယောက်တည်းကင်လာတယ်ဟောအေးဟုတ်ပြီအဲလိုအပ်တဲ့လိုအပ်လာတဲ့ခါမှာမင်းကငားမယ်ရော့အမတလက်နော်မင်းတို့တလက်ငားမယ်ပြင်ပြန်လာပေးအလုပ်တွေရှုပ်အကုန်လုံးတော်လိုင်းသမားကြီးပဲကျွန်တော်မူတစ်ခုရှိတယ်ကျွန်တော်ငယ်တန်းပြောပြောနေရတာတစ်ခုရှိတယ်တော်လိုင်းသမားတိုင်းလက်နက်ရှိရမယ်နော်တော်လိုင်းသမားတိုင်းရဲ့လက်ထဲမှာလက်နက်ရှိရမယ်ဟလာတော်လိုင်းသမားဆိုပြီးတော့လက်နက်မရှိတဲ့ရဲဘော်ကဒါပြည်သူနဲ့ဘာမှမထူးကြဘူးအဲ့လိုအဲ့တော့အဲ့ဒါမျိုးကိုကျွန်တော်တို့ကအများကြီးကျွန်တော်တို့ပို့ပြီးစ조사ရမယ်အဥပမာပေါ့နော်နောက်ထပ်ကျွန်တော်ဥပမာတစ်ခုထပ်ပေးမယ်နော်ဟိုအကြောင်းအရာတစ်ခုညာထပ်ပြောပြအဲ့ဒါကဘာလဲဆိုတော့ဥပမာကိုယ့်ဘွဲမှာပေါ့နော်အင်ကရောက်100ရှိတယ်ပေါ့လက်နက်က150ဖြစ်သွားတယ်လက်နက်က150ဖြစ်နေကိုယ့်ဘွဲမှာအင်က100ပဲရှိနော်100ပဲရှိအဲ့ဒါဆိုရင်ကျွန်တော်တို့လက်50ပို့ရရဖို့ဘေးစခန်းနေမှာလွင်အားများပြီးတော့လက်နက်မရှိတဲ့အဖွဲတွေရှိအဲ့လိုဖွဲတို့ညပေးရဟုတ်ပြီငါကလက်နဲ့လက်50ပို့တယ်ဒါကဲနောက်ကဲဆက်လို့လူတွေထပ်ခေါ်မယ်တင်းနိုင်ထပ်ပေးမယ်ဒါကြတော့ဘေးစခန်းကိုမလေးစားကြရတယ်လို့ဒီအရင်ရောက်နေတဲ့စောစောစီစီရောက်နေတဲ့ရဲဘော်တွေကိုလည်းမလေးစားကြတယ်ပြီးတော့နောက်တစ်ခုကကျွန်တော်ဆုံးဆုံးဆုံးပြောရမယ်ဆိုရင်တော့ဒီကိစ္စကဘာလဲဆိုတော့ကိုကိုကအာနာတီစောက်နေရလို့ပဲကျွန်တော်မြင်ဟာလာနော်ကျွန်တော်ဆိုလူတက်ခေါ်တာနည်းတယ်နော်တောင်းတောင်းမခေါ်ဘူးတချို့လာခြင်းနဲ့ဆိုတဲ့လူတာကျွန်တော်ခေါ်တာပဲရှိတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ပတ်ဝန်းကျင်မှာကျွန်တော်တို့ဘေးမှာလက်နဲ့မရှိတဲ့ညီငယ်တွေရဲဘော်တွေအများကြီးရှိတယ်။သူတို့ကိုကျွန်တော်အများကြီးလုပ်ပေးရမယ်။သူတို့ကိုကူညီပေးရမယ်။ဟုတ်လား။အဲ့ဒါမျိုးတွေးတဲ့။ငါကမှလက်နဲ့ညီအားနေလို့ငါနောက်ထပ်အယောက်50ခေါ်လိုက်မယ်။ဟုတ်ပြီ။အထမင်းကြွေးတာတော့ပြည်သူလူခံလိုက်မယ်။ပြည်သူကြွေးလိုက်မယ်။အဲ့လိုမျိုး။ဟုတ်လား။အဲ့လိုဆိုမရဘူး။ကျွန်တော်စိတ်ပေါ့နော်။ကျွန်တော်စိတ်ကိုကျွန်တော်ပြောပြတာပါ။နော်။အဲတိမ်မင်းနဲ့မှဘာကြောင့်ပို့ပြီးတော့ရာထောင်ချီမကြီးထွားလဲပေါ့နော်အင်အား။ကျွန်တော်ကအင်အားစုနေတာမဟုတ်ဘူး။ကျွန်တော်ကတော်လန်ရေးကိုရှေ့ရောက်လုပ်ပေးချင်တာ။ကျွန်တော်အင်အားရှိဖို့မလိုဘူး။ကျွန်တော်အင်အားလည်းမရှိကြဘူး။အင်အားတပုံကြီး။ကျွန်တော်ခေါင်းထဲမှာတခုပဲရှိတယ်။နော်။နေမီမှာရှိတဲ့ PDF ထိုင်ကငါနဲ့တူတူပဲ။အားညီကိုပဲ။ဘယ်ဖွဲ့ရပဲဖြစ်ဖြစ်နာမည်တာကွဲရင်ကွဲသွားမယ်။လက်နဲ့မရှိရင်ငါလုပ်ပေးရမယ့်တာဝန်ကမှရှိ။ကျွန်တော်အဲ့လိုပဲတွေး။နော်။လူအဲ့လိုပဲခြားဖွဲ့တွေလည်းကျွန်တော်အဲ့လိုပဲတွေးစီခြင်းနဲ့နော်။အကြံပြုတာပါဒါကတော့အဲ့လိုပဲတွေးစီခြင်းနဲ့ကိုယ့်ချင်မှာလက်နဲ့များနေရဆိုရင်ဘေးရစခန်းတွေညပေးပါ။အကလုံးအားလုံးကတူတူပဲ။ဟဲ့လားနော်။ A ဖွဲ့ကလည်း PDF ပါပဲ။နော် B ဖွဲ့ကလည်း PDF ပဲ။ဟဲ့လား။သူကတော့เออโมโลกูก็တော့ငါတို့က B ဖွဲ့ကချမ်းသာတယ်ကွာ A ဖွဲ့ကတော့ဆင်းရဲဆိုပြီးတော့ကျွန်တော်တို့ကအချင်းချင်းကြည့်ပြီးတော့ကျွန်တော်တို့ကနှိမ်နေရမှာမဟုတ်ဘူးဟုတ်လားရင်းတော့ကျွန်တော်နှိမ်ခံရတယ်နော်ကိုယ်တိုင်လည်းလက်နဲ့မလုပ်တတ်သေးတဲ့ချိန်ပေါ့နော်နော်ပြီးတော့ဟိုအတီတကြလေးလေးအဲ့လိုမျိုးမခိုင်မာသေးတဲ့ချိန်မှာကျွန်တော်ရက်နှိမ်ခံရတယ်နော်လက်နဲ့မရှိတဲ့အဖွဲ့ပေါ့လက်နဲ့မရှိတဲ့အဖွဲ့နော်လက်နဲ့တော့အစ်စ်ဝယ်ဖို့နေတာကျွန်တော်လက်လို့တော့မရှိသေးဘူးလေအဲ့လိုနှိမ်ခံတော့ကျွန်တော်ကိုချင်းစားတယ်နော်ကိုညီကြီးဘယ်လောက်မျက်နှာငဲ့ကိုယုံကြည်ပြီးတော့လာတဲ့ရဲဘော်တွေဘယ်တော့မျက်နှာငှဲ့ဟာလားအဲ့လိုမျိုးကျွန်တော်ကိုချင်းစားတယ်အဲကြောင့်ကျွန်တော်များသောအားဖြင့်ကျွန်တော်အင်အားမချဲ့ဘူးအင်အားမတိုးချဲ့ဘူးဒါပေမဲ့တခြားရှိနေတဲ့အဖွဲ့တွေကိုကျွန်တော်ကအတက်နိုင်ဆုံးကျွန်တော်အစားကုန်ကူညီပေးတယ်အဲလက်နဲ့မရှိဘူးဆိုတော့ရှိအောင်လုပ်ပေးရမယ်ဟာလားပြီးတော့နောက်တစ်ခုရှိတယ်အဲလက်နဲ့တက်ဆင်းတယ်နော်အေးငါလက်နဲ့လိုချင်ငါအဖွဲ့တဲ့ဝင်ဆိုတော့လည်းမရှိဘူးငါအဖွဲ့သူ့ဖွဲ့မရှိဘူးအားလုံးက PDF ပဲကျွန်တော်အတွေးပေါ့အဲ့လိုမတွေးရင်ကျွန်တော်ကြားတယ်ကျွန်တော်အိမ်ပြန်ချင်းရှင်းရှင်းလေးပဲကျွန်တော်အိမ်ပြန်တဲ့ခြားကြရင်အဲ့လက်နဲ့တွေကြိုက်တဲ့လူလာယူအိမ်ပြန်တဲ့ခါကျရင်အိုက်လက်နဲ့ကြိုက်တဲ့လူလာယူနော်ကျွန်တော်တို့အကုန်ပေးမယ်လက်နဲ့အများကြီးပိုင်ချင်ပြီးအကုန်ပေးပုံပေးခဲ့အဲ့လိုမျိုးဟလာအဲ့တော့ဒီနေ့ live လေးလာတော့ကျွန်တော်နည်းနည်းလေးအားတယ်နော်နောက်နေ့ကျရင်နောက်ရက်ပေါ့နော်နောက်မနေ့ကကြာလို့ရှိရင်ကျွန်တော်က live မမီတဲ့နေရာတွေရောက်မှာဆိုတော့အားတဲ့ချိန်လေးကျွန်တော်စိတ်ထဲရှိတာပြောတာပါနော်ဆရာကြီးလောက်လာလည်းမဟုတ်ပါဘူးဘသူ့မှာလည်းကျွန်တော်ဒါဟိုဘယ်လိုပြောဆုံးမနေတာမဟုတ်ဘူးပေါ့နော်ကိုအထင်လေးကိုကျွန်တော်ပို့ပြောတာပါနော်အဲ့တော့
อารมณ์เลยพูดเยอะเลยสก้าวเลยเออมาพี่บ้านเนี่ยโอ้ดีกว่าเสียอีเล่าหนีเลยมันมีเบนเนี่ยนะดีกว่าเสียอีเล่าหนีเลยกว่าดีกว่าบาดีดูเลยกว่ามันมีไหมจันทร์บ้ามันดีกว่าอู้ดีตอนนี้กาลันนี่จะสูดเลยอาจารย์ดามาจันทร์มีนี่ด้วยนี่ขันซ่าเนี่ยเราจันทร์เจอละฮัลโหลพี่เราเราทุกว่าจันทร์มาเมาเบียไม่ใช่ดูเลยจันทร์มาเมาเบียชาวพยาลูจินุเจอละมันหอบเปล่าเนาะจันทร์ปีชินเลยว่ะจันทร์ปีชินเลยจันทร์ดารีเล่าด่าเมาเบียไม่ใช่เลยแต่ตอนนั้นไม่ใช่จันทร์มาตั้งแต่ไม่ใช่บาลูไม่จันทร์น่าสนะจันทร์มาตั้งแต่เมียเมียชีจันทร์ชิดขึ้นเลยด่าไปเลยจันทร์มาตั้งแต่เสียเลยชีดูเสียเอาชิดขึ้นเลยฮัลโหลเนาะจันทร์มาตั้งแต่ตั้งแต่มาไม่ชีอยู่ส่วนที่เอามาไม่ถูกเลยจันทร์เราถูกบีโร่ตัววีโร่โหนับผู้ตัดต่อรู้ยันตัวตีมามาไม่ถูกละตัดชิ้นชิ้นเลยไปเลยเนาะสนับเปลี่ยวเปลี่ยวเลยฮาริกาถ้าก็จันทร์อยู่ละปีดูรีกูเลยอันมีนซีเช่นนะเนาะปีดูรีก็เลยอารมณ์อยู่ตียามเอปีโร่ที่เสียเยอะคู่ลงกันด้วยนี่ละก็อ่ะที่ก้ากับพี่ดูเว้ยกับพี่ดูก็ไม่เต็มพ่อจ้องเลยดีละพี่ดูเว้ยเล็กกันนี่พี่รอพี่ดูเว้ยเล็กกันนี่พี่รอฉันเอาตั้งนับเฉลาเลยพี่ดูเว้ยเล็กกันนี่พี่รอฉันเอาใจขาดเฉลาเลยพี่ดูเว้ยเล็กกันนี่พี่รอเฉียบเฉลาฮะเนาะอุบมาบ่เนาะฉันเอารู้ดีสักครั้งต้องกูตั้งนับมาเบียวเนาะการซีบ่การซีตัวเบียบเฉลาพี่ดูก้านี่เฉลาเนาะหลังเนี่ยตั้งนับเบียบเฉลาพี่ดูก้านี่เฉลาฮู้บีพี่ดูก้าบ่เลยพี่ดูก้านี่พี่รอที่เพื่อกูทับปั้นลูกที่เพื่อก้าหลังเนี่ยตัวเฉลาฮัลโหลพี่ดูว่าทั่วไปน่ะมีอะไรแล้วเนี่ยเองมีอะไรตัวเราฮัลโหลอะไรกูพี่ดูว่าเชิงพี่ดูว่าเชิงลุยอะไรฮัลโหลพี่ดูว่าเลยเชิงลุยอะไรเนาะงั้นรู้ว่าบลูรูตีมาเลยงั้นรู้บลูรูเล็กแต่มาเลยก็มั่งโหจันทร์กูเชิงจ้าละก็ไอ้ตัวนี้ไอ้พี่ดูว่าเลยน่าเลยไหมไอ้ส่วนไอ้ยินว่าโหยินว่าออดรู้วะเนาะแต่ชาวพุทธออดรู้อาดีแม่แม่ตาตาบอกเนาะอะไรมีก็เนาะพุ่ยได้พุ่ยได้พุ่ยได้อะไรมีอยู่มีด้วยยังจันทร์รู้เส้นจีนายเนี่ยบ่ชาวพุทธออดรู้เว้ยบ่เนาะจันทร์เราออดรำหอบเบาจันทร์เราจะตระหนักชิวฮัลโหลเนาะแล้วนั่นเลยโหไม่ยากเลยไม่ยากกูว่ากูไปจูซาบีเลวว่าละสุดเลยโหนี่ตันนี่บ่าวตันนั้นไม่ใช่เลยไต่ตันนี่บ่าวฮัลโหลเนาะกูว่ากูเลวเดียตันนั้นเนี่ยเลยจะไต่ตันบ่าวเลยฮัลโหลไอ้รบจะตระหนักชิวไอ้แม่เอสเลียเราปูก้าวหน้าบ่เนาะอะไรมึงเอสเลียยาเรากูเย่บ่เลยนี่กูเลยกันยาเราเลยไอ้ปูก้าวหน้าบ่เดี๋ยวน้าทุกคนจะเรายงจีมุ่งเนี่ยตัวอ่ะที่ก็เนาะยงจียาบ้ามันลาบอ่ะที่ลิวรียายงจียาบ้ามันลาที่เย่บ่เรียยงจียาบ้ามันลาสุดเลยตอนนี้อะไรกูนั่งมาท้าพี่รู้จันทร์รู้ว่าโตเลยยี่เงี้ยเงี้ยปีบไปแล้วจริงกูจันทร์รู้ว่าปูพี่รู้ช่วยยามจันทร์มันนี่อะไรมีกี่ดูว่าโตเลยที่ถ้าปูพี่รู้เสียจ่าลายเนี่ยต้องแข่งไหนบ้ามันลาเนาะมันต้องแข่งไหนเนี่ยที่รู้อยู่โอ้อันนี้ตัวไอ้บ่เนาะหาเรื่องปลุกยัดยามจันทร์ช่วยเนาะไอ้ตัวจันทร์เงียบเงียบเล่ามาอย่างเงียบเงียบนี่จันทร์รู้ยาวเหมือนแล้วสิโอ้แต่ไหนตรงจันทร์รบยามายาเมลุทเองไอ้จันทร์ที่สกายถอดละนี่มันตรงจันทร์ที่รู้มีมาเปียวเนาะจันทร์ช้าหายไปเปียวเนาะปากุยายเปียวเห็นเปียวไหมว่าเปียวเช่นอะเปียวฮัลโหลปีดูแลจุดที่ตัวมาเลยปีดูเต็มเลยจันทร์กูแลปีดูไว้เลยฮัลโหลคนนี้ยาวอันยูจีก็อะไรมีตาวินชีเรปกุฎิอาเปียวตัวเนาะอ่าที่ปีนี้อะไรก็สิคุยเรื่องรู้แต่กูก็อัดตบีเนี่ยเนาะกูก็อัดตบีนี่แหละกูก็ปีดูแทบปูเปียกเขาจะลงตายเลยมาตัวเด่นหมดถ้าแม่ในเรื่องจะมีเข้าใจเนาะแม่ในเรื่องมีเนี่ยได้ไหมอะไรก็แม่ในเรื่องมีเนี่ยเนาะแต่ช้าประมาณจะรออ่าอัลลูเวอัลลูเปียวปีดูปีดูสูบีรอแต่ละนี่รอชีเรื่องเนาะอัลลูดูดีจ้ารอเลยเปลี่ยนเปียวอะไรบ่ใครจ้านะจันทร์รู้ว่าปีดูเรื่องมันตาบ้าวจันทร์รู้สนามเปลี่ยวไปดูไปจันทร์รู้ตรงนี้เนี่ยซาซาใหญ่ใหญ่ได้ก็ปีดูสีก็ไปไหลปีดูก็ไปเท่าเป็นปีดูก็ไปกุญยทายเนาะอะไรจันทร์รู้ปัจจุบันมีมันมาพบปีรอกูเล่าชินเราเล่าได้เลยปีตอนนี้กูเล่าชินเราเล่าได้ฮัลโหลเอ้าปีมาแล้วเราเล่าไม่สูบจันทร์รู้ว่าสีไก่มีคนละมันพบฮัลโหลเนาะปีรอเล่าหนีเนี่ยมาปีดูว่าจีอยู่ตั้งนานปีรอจันทร์รู้ยาละเลยเนาะปีเลยเนี่ยยาวเนาะยาเลยอยู่ว่ายาไม่เนี่ยด้วยเนี่ยไม่ทายไม่ไทยเต็นต์เราบ่เนาะกูเนี่ยเต็นต์เราเนาะอะไรแบบจันทร์เทนเนี่ยจันทร์แล้วเนี่ยไม่ใช่เลยมังมีไม่ใช่เลยจันทร์ด้วยเลยงานเนี่ยมันเต็นต์รู้บอกว่าไม่ยากหรอกบอกมวยไหนนะบอกจันทร์อะไรแบบด้วยเนาะไอ้ตัวย้อนหน้าก็ปีดูว่าอารมณ์เราปีแค่ไหนเนาะเราสู้จันทร์รู้ขยี้ตัวเลยเนาะสังเกตสีอาสะไอ้สีว่าเลยสังเกตอาสะปีดูเว้ยเว็บีขาเนาะอุมาก้าสีอาสะคุณเอาไปดูจันทร์ก้าสียังโกนเนาะแต่เราจันทร์สีเว้ยจันทร์ตรงเต็งเว้นจะเราจะโกงเลยเนาะก้าสีไปขี้เว้นเนี่ยตัวอะไรฮัลโหลอะไรดีชีเนาะพี่ว่าย้ายไปปุ๊บเนาะปูพี่ว่าเลยเนาะปูพี่ว่าโกงหน้าไปเลยฮัลโ
အရင်ကကျွန်တော်တို့တိန်းတလောက်10တိန်း15တိန်းလောက်ဆိုကျွန်တော်တော်တော်လေးလည်ပတ်လို့ရတယ်အခုဆိုမရောနော်အခုဆိုမရဘူးတော်တော်ခြားတစ်ခါတစ်ခုလိုက်ကျွန်တော်တော်တော်ခက်ခဲအဲ့လိုမျိုးရှိအဲ့မဲ့ပြဿနာမရှိပါဘူးကျွန်တော်တို့အဓိကကအဲ့လိုမျိုးတော်တော်ကြီးအောင်ဖို့ပဲပြီးတော့ကျွန်တော်တို့ရေရှည်ဘလို့သွားရမလဲဆိုတဲ့ဟာကိုတွေးထားပါတယ်နော်တွေးထားလဲဆိုတော့မြန်မြန်သွားမှမြန်မြန်ရောက်မှကျွန်တော်တို့မြန်မြန်ပြီးမှပေါ့နော်လောက်ပါပဲဆန္ဒပြောသလိုပေါ့အတားတွေလျှော့ပြီးတော့လောလောကြအောင်ပါနော်ပြီးတော့ဆန္ဒကကိုတဖွဲ့တယ်ဥမာတိမင်းတမန်တဖွဲ့တယ်ဒီမှာလက်နက်တွေအများကြီးရှိလို့လဲကျွန်တော်တို့လာပြီးတော့ဝက်ဝိုင်းလိုက်ရင်လေနဲ့လာကြရင်ကျွန်တော်တေးပါပဲအဲ့ဒါနော်အဲ့တော့ကျွန်တော်တို့အချင်းချင်းကိုကြီးရိုင်းပေးရမယ်အချင်းချင်းအပိုင်မပေးနိုင်အောင်ဗျာကျွန်တော်ပြောတာအချင်းချင်းနဲ့မျှဝေရမယ်မြဝေပေးရမယ်အချင်းချင်းမြဝေပေးရမယ်ပြီးရင်အချင်းချင်းအဲ့လိုမျိုးဟုတ်ကဲ့ဗျာဟုတ်အချင်းချင်းအဲ့လိုမျိုးမပြိုင်ဆိုင်ဘဲနဲ့ပေါ့နော်မပြိုင်ဆိုင်ဘဲနဲ့ကျွန်တော်တို့ကတော်လိုင်းကြီးအောင်မှုတစ်ခုပဲကိုကျွန်တော်တို့ကကြည့်ရှုပြီးတော့ကျွန်တော်တို့ကသွားတင်ဟုတ်လားနော်အဲဒီမှာလည်းရန်ကုန်ကကျွန်တော်ဖွဲ့တွေပါချွေကြည့်သူတို့ဆိုအမြဲတမ်းတိုက်ရှင်ခိုက်ရှင်နော်အသီးတစ်လုံးကို3သိန်းဟုတ်လားနော်ကိုဒီအသီးတစ်လုံးကို3သိန်းဟုတ်လားလက်နက်ကတော့ကိုယ့်ကိုထုတ်တော့ပြဿနာမရှိဘူးလေအစောကျင်တဲ့အေးစောစောအဲ့မှာကျွန်တော်အကြံတစ်ခုပေးချင်တာလေဥမာပေါ့နော်ဟိုရန်ကုန်ဆိုလဲကျွန်တော်တို့ကစခန်းနေပြီးတော့အကုန်လုံးစီစဉ်ရတာဆိုတော့စခန်းဝင်ဝင်တစ်လောက်ကို330ပေါ့330မှာကျွန်တော်တို့ကစခန်းရောအကုန်လုံးအဆဆရရရန်ကုန်တက်ကောကျွန်တော်ကအကုန်လုံးလောက်ရတာဖြစ်တဲ့တက်ကိုကျွန်တော်တို့မှာငွေကြီးကအတိုင်းတာအကန့်တက်ရှိအကန့်တက်နေရှိရဆိုတော့ဥမာပွဲတစ်ပွဲကားဖို့တောင်မှပဲတစ်ခါလေကြာရင်ကျွန်တော်တို့ကဆင်မပြေဘူးအဖွဲကြီးရမဟုတ်ဘူးနော်အဖွဲကြီးဆိုတာကတော့ဘယ်လိုလဲဆိုငွေများများရတဲ့အဖွဲအဖွဲကြီးပဲအဲ့လိုအဖွဲကြီးဆိုတာကငွေများများရတာပဲနော်ငွေများများရရင်အဖွဲကြီးဖြစ်သွားတယ်ဘာကြောင့်လဲဆိုတော့ငွေများများရမှများများလုံးနိုင်မှာနော်နည်းနည်းရရင်နည်းနည်းပဲလုံးနိုင်တယ်နည်းနည်းရတဲ့အဖွဲအဖွဲသေးပဲနော်အဲ့လိုတွေးရောနော်အဲ့လိုတွေးရမယ်လေဒါရာမန်တရားပဲနော်ငွေများများရတယ်တလောက်ကိုဟိုဒေါ်လာသိန်းချီပြီးရရင်ဒါအဖွဲကြီးပဲဟောရတာများတဲ့အတွက်ကိုအဖွဲကိုအစမတန်အင်အားချဲ့လို့ရတယ်ဒါဆွမ်းနာလည်းပြောခဲ့ပြီးသွားပါပြီအဲ့လိုမျိုးရတဲ့ခါကျရင်ဘေးရစခန်းတွေကိုညပေါ့နော်လက်နဲ့ဆိုလက်နဲ့ကိုယ့်ကိုကိုယ့်နာမည်နဲ့ကိုလုံးရင်လုံးပါဒါပေမဲ့ညပြီးတော့အကုန်လုံးတော်လိုင်းသမားဖြစ်တဲ့အတွက်ကိုလက်နဲ့ရှင်းရင်ရှင်းသလောက်တော့ညခိုင်ဖို့အကြံပြုချင်တယ်နော်ဒါကကျွန်တော်ပြောပြပါဟုတ်လားအဲ့တော့ရန်ကုန်မှာတစ်ခုခုလုံးမယ်ဆိုရင်ကျွန်တော်ကအရန်ကြီးကိုရင်းနေရတယ်နော်ပြီးသူငွေကိုပေါ့နော်ပြီးသူငွေကိုကျွန်တော်ကစီစဉ်စီမံတာဆိုတော့ကျွန်တော်အများကြီးကျွန်တော်ထုတ်သုံးပြရတယ်အဲ့လိုမျိုးရှိတယ်နော်ရန်ကုန်ကအခုကြည့်နေတဲ့ရဲဘော်တွေနော်ညီကိုတွေဒါတခါလေးပြောတာပါအဲ့တော့လှုပ်ချင်လှုပ်သဘောတရားကိုနားလည်ဖို့လိုတယ်ဥမာရန်ကုန်အတွက်ဆိုပြီးတော့အဖွဲကြီးတွေရှိတယ်သူတို့လည်းစောင့်ကြည့်ပါနော်သူတို့မလုပ်နေလဲဟာလားသူတို့မလုပ်နေလဲကိုကအဖွဲတည်တည်နော်ကို့မှာကဖိုတီအတီးတစ်လုံးရောက်ဖို့ကို့မှာခက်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 ကျွန်တော်တို့လှုပ်ရတယ်နော်ရှာရတယ်ဝယ်ရတယ်အဖွဲကြီးတွေဆိုရင်ဖိုတီအလုံးတစ်ထောင်နဲ့သူတို့အေးစေးပဲဒါပေမဲ့သူတို့ဘယ်နှလုံးသုံးနေလဲနော်ပေးနေရည်လုံးနေအဲ့ဒါကြည့်ရမယ်လုံးချင်စိတ်တစ်ခုတည်းနဲ့ဒီတော်လန်ကြီးကိုလုံးမယ်ဆိုရင်မရအောင်ဒီခါကျတော့အုံနောက်သုံးရတယ်နော်အုံနောက်မသုံးမယ်နဲ့ကိုကဗယံပဒါတွေအဲ့လိုမျိုးလုံးလိုက်မယ်ဆိုလို့ရှိရင်ဥပမာကျွန်တော်နာမည်မလိုချင်အရန်ကုန်မှာတိမ်မင်းတမန်ကွာတိမ်မင်းတမန်ကွာဆိုရင်နာမည်မလိုချင်ကျွန်တော်လိုချင်တာကထိထိရောက်ရောက်ပဲထိရောက်တဲ့ဟာကိုပဲကျွန်တော်လိုချင်ဟုတ်လားနော်အဲ့တော့ဟိုအဲ့တော့အားလုံးကျေးဇူးတင်ပါတယ်ရဲဘော်တွေအကုန်လုံးလည်းကျေးဇူးတင်နော်ကျေးဇူးတင်တယ်ပြီးတော့ဒီတချို့ပြောတာရှိတယ်ကျွန်တော်တင်းနန်းလဲစားဖို့ရှိတယ်တချို့လူငယ်တွေဆိုအလာကျင်တယ်လို့ပြောတာရှိတယ်တခါလဲပြောချင်တယ်တို့လဲနော်လာကျင်တယ်လာကျွန်တော်ပြောနေတာတော့မလိုင်းအောင်မလိုက်လို့ရင်ပြောနေတာနော်အစင်မပြေတာရှိတယ်ခမင်းငတ်တာရှိတယ်ဆံမရှိတာရှိတယ်ဟလာနော်အဲ့လားဆိုရင်တော့ကျွန်တော်စီမနေလို့ရတယ်လာလို့ရတယ်တူတူပူပေါင်းပြီးကျွန်တော်တိုက်ပွဲဝင်လို့ရတယ်အမဟုတ်ဘူးငါတို့ကခမင်းတော့ငတ်မခံနိုင်ဘူးဆိုရင်တော့အစင်မပြေဘူးနော်အစင်မပြေဘူးတခြားနေရာကိုသွားပေါ့နော်တားနေရတော့အစင်ပြေတဲ့ဖွဲ့တွေစီသွားဟာနော်တိမင်းနေမှာမှာတော့မြင်တဲ့အတိုင်းပဲပြီးမှရောက်ပြီးတော့မှအာစိတ်ညစ်တယ်စိတ်တကြဆိုမင်းတို့ကြည့်ပြောခါလဲစိတ်တကြဟဲ့လားစိတ်ညစ်နေတာလားဟဲ့ရောအဲ့လိုဆိုကျွန်တော်လည်းစိတ်တကြတယ်နော်အဲ့တော့မလာခင်စဉ်းစားငါတို့မြေကြီးပေါ်အေးရရောငါတို့ခံနိုင်ပါမလားခံနိုင်ရမှာနော်ခံနိုင်မယ်ဆိုရင်တော့လာခဲ့ပေါ့မခံနိုင်စင်မလာနဲ့နော်ကျွန်တော်တို့ရှင်းရှင်းလေးပဲကျွန်တော်တို့တစိုးတို့တိုးမှာပဲနောက်ဆုံးချိန်ရောက်ရင်ကျွန်တော်တစိုးတို့တိုးမှာဟဲ့လားအဲ့တော့ကိုလည်းပြင်ဆင်ထားရမယ်အဲ့လိုစိတ်တွေရှိရမယ်ငါတို့ကလက်လုံးနဲ့မလို့မတိုးနိုင်ဆိုတော့မရှိရအောင်သူများတိုးရင်ငါတို့တိုးရမယ်နော်သူများအကုန်ဝုန်းစုံထွက်ရင်ငါတို့မှရှိရတဲ့နဲ့ကင်ပြီးငါတို့ထွက်ရမှာပဲငါတို့တွေးမကြအောင်ငါတို့မကြောက်ဘူးနော်မောင်းပြန်နေမှထွက်ရမယ်ဆိုတော့အားမျိုးမဟုတ်ဘူးဟုတ်လားအဲ့လိုမျိုးခံယူချက်ရှိရင်တော့
အလာလို့ရတယ်နော်လာလို့ရတယ်အပြင်လာပြီးတော့တခုပဲရှိတယ်ကျွန်တော်တို့ဒီဒီမင်းတမန်ကြတော့ဒီမှာထုတ်လို့ရေးတွေရောအကုန်လုံးပြီးတော့တခြားအလုပ်တွေပါကင်ရတာဖြစ်တဲ့အတွက်ကိုဘသူ့ကိုမှကျွန်တော်ပြန်လွတ်မှာမဟုတ်ဘူးဟလာငှက်ရင်လည်းငှက်တဲ့တိုင်းမှာငေါနေရမယ်နော်အလူများလို့အင်းများလို့ငှက်လာပြီဆိုလည်းငှက်တဲ့တိုင်းမှာငေါထိုင်နေရမယ်နော်အဲဒုက္ခရောက်လို့ပြန်လွတ်ပြန်ထဲမှာတော့ဒီမင်းတမန်မပါဘူးဟလာနော်ပြီးတော့သူကလည်းအများကြီးအများကြီးတော့လက်မခံဘူးနော်အများဆုံးလက်ခံတယ်ကျွန်တော်50 60ပေါ့ဒီလောက်ပဲအဲ့တော့မှပဲသမင်းဘုရားအသက်တန်ရှားတာလေနော်ကျွန်တော်အဖွဲကြီးလည်းမဟုတ်ဘူးအဲ့တော့လာမယ်ဆိုတဲ့ညီကြီးလည်းအဲ့ကိုကိုစဉ်းစားမခေါ်ချင်လို့တော့မဟုတ်ဘူးနော်ခေါ်ချင်လို့လည်းမဟုတ်ဘူးမခေါ်ချင်လို့လည်းမဟုတ်ဘူးတော်လိုင်းလှုပ်ရှင်တဲ့လူတိုင်းကိုတော်လိုင်းတမားအရင်ရောက်နေတဲ့စီနီယာတွေကတွဲခေါ်ရမယ်လက်တွဲရမယ်အဲ့တော့နော်အဲ့လိုမျိုးပေါအောင်တော်လိုင်းကိုပေါအောင်ကျွန်တော်ကခေါ်ပေးရမယ်ဟုတ်လားအဲ့တော့နည်းနည်းစဉ်းစားပါတော့တချို့ကြီးကြတော့ရှိတယ်တချို့ကလေးတွေဆိုလေရောက်လာတယ်ရောက်လာပြီးတော့ဒီရဲ့ပြည်ဒုက္ခတွေတွေ့တယ်ဒုက္ခတွေတွေ့တော့ပြန်ကျင်တယ်ပြန်ကျင်တော့လေဒီဘက်မှာလုံချုံကြီးစီးရရှိနော်လုံချုံကြီးစီးရရှိတယ်အထုတ်လို့ရေးဆိုလို့ရှင်စစ်ဖွေးကြီးကအရှင်ရရအသေးရရအဲ့လိုမျိုးအသေးရရအရှင်ရရဆိုတော့ကျွန်တော်တို့လည်းနားလည်ပြီးမလာချင်းမလာနဲ့တော်လိုင်းကြီးကိုလုံးဝဒီဇိုင်းမမတ်နဲ့အဆုံးထိရေတောက်ပြီးတော့မျက်စားပြီးတော့နော်နွားလိုပေါ့နော်ရေတောက်မယ်မျက်စားပြီးတော့ကုံယုံပြီးတော့သွားရမယ်ဆိုတော့စိတ်မရှိရင်မလာနဲ့နော်တိုးစီမှာတော့အဲ့လိုပဲရှိတယ်နော်တတောင်တိုးနဲ့မတိုက်နိုင်မလာနဲ့တနက်အဆုံးနဲ့မတိုက်နိုင်မလာနဲ့နော်မောင်းမြန်မရှိလို့မတိုက်နိုင်ဆိုမလာနဲ့နော်ဒီရောက်ပြီးမှလည်းအောင်းနေမနှောင်းနဲ့ငါတို့ဒါနဲ့ပဲတိုက်နေတချို့အရှိမရှိတချို့ကြောင့်စိတ်တက်ကမပြတ်သားဘူးလေအဲ့လိုမျိုးကြတော့ကျွန်တော်လည်းစိတ်ညစ်ရတယ်နော်ဟိုနေမီကလည်းစိတ်ညစ်ရတယ်နော်ဒီအဖွဲစည်းဖွဲ့စည်းပေါ့နော်မိခင်ဖွဲ့စည်းလည်းစိတ်ညစ်ရတယ်သူတို့စာတင်ရတော့ဘောင်းညောင်းရမ်းလှုပ်ရှုပ်တယ်နော်ကျွန်တော်လည်းမတင်ခြင်းအဲရောက်လာရင်တစ်ခါစာတင်ရပြန်ဝိုင်းတစ်ခါစာတင်ရတယ်ဆိုတော့အဆင်မပြေဘူးလေအဲ့တော့မလာခြင်းမလာပါနဲ့လာခြင်းလည်းစိတ်ကိုလုံးလုံးဒီတော်လိုင်းအောင်မကွာတော်လိုင်းမအောင်ပေမယ်ကွာဆိုပြီးတော့ဟုတ်လားနော်မင်းတို့ပဲတယောက်တည်းမဟုတ်ငါလည်းတေးမှာပဲတော်လိုင်းမအောင်ရင်ငါလည်းတူတူတေးကြမယ်အဲ့လိုကောင်းနေပဲလက်ခံတယ်နော်ကျန်တဲ့ကောင်းရင်လက်မခံဘူးဟုတ်လားโอเคအဲ့တော့ဒီလောက်ပဲဆွမ်းလာလည်းပြောတာများသွားပြီဆိုတော့ကိုညီပေးခဲ့တဲ့ပြည်သူတွေအားလုံးကိုကျေးဇူးတင်တယ်နော်ကျွန်တော်နာမည် 25 ပါနော်ဟိုခွေးတွေကတော့ 25 လေးလို့ခေါ်တယ်ပေါ့ဒီလောက်ပါပဲနော်အားလုံးအဆုံးထိကြည့်ပေးတဲ့အတွက်ကျွန်တော်ကျေးဇူးတင်တယ်ကိုညီပြည့်တဲ့လူတွေလည်းကျွန်တော်ကျေးဇူးတင်ပါတယ်เนาะကိုကြီးနံပါတ်ထုံးပြောတော့ပါကျွန်တော်ကျေးဇူးတင်ပါတယ်ဒီနေ့တော့မာလိုက်ပါတယ်ပြည့်စည်เนาะ